မင်္ဂလာပါအသင်းတော်လို့ရှိစွာသခင်ယေရှုနာမတော်မြတ်၌နှုတ်ခွန်းဆက်ပါရယ်ဒီနေ့ကျွန်တော်တို့အတူတကွသခင်ဖျားရဲ့ကြွေမွေးမဲ့နှုတ်ကပတ်တော်ထဲမှာအရောက်တိုင်းကျွန်တော်တို့ရဲ့နှလုံးတကာဖွင့်ပြီးမှသခင်ဘက်ကိုလဲ့ပြန်ရအောင်အာမင်ဆိုတော့ကျွန်တော်တို့ဒီနေ့သခင်ဖျားကြွေမွေးနှုတ်ကပတ်တော်ထဲမှာအတူတကွစားသုံးမွေးလျော်ရဒီနေ့စင်ချင်းနှလုံးတွင်မဲ့နှုတ်ကပတ်တော်ခေါင်းစဉ်ကိုရေးထားပေးပါတယ်အတူတကွကျွန်တော်တို့ဖယုတ်ဝန်ခံရအောင်သင်နဲ့တုံးဖယားဆိုင်ရာအသက်၌ထိန်ကြောင်ခြင်းနောက်တစ်ခါဖယားဆိုင်ရာအသက်၌ထိန်ကြောင်ခြင်းအာမင်ကဲဒီနေ့ကျွန်တော်အနေနဲ့မိကွန်း၃ခုမေးထားပေးတယ်ပထမမိကွန်းကယုံကြည်သူများထိန်ကြောင်ခြင်းခံဖို့လိုသလားယုံကြည်သူတွေထိန်ကြောင်ခြင်းခံဖို့ရှိသလားကိုကူကိုမေးပါကိုဖြေဖို့လည်းဖြစ်ပါတယ်ကဲအဲ့တော့စဉ်းစားနေတော့နောက်မိကွန်းတစ်ခုကိုဆက်မေးခြင်းတခါတည်းမှာဒုတိယမိကွန်းကတော့သခင်ယေရှုသည်ထိန်ကြောင်ခြင်းအမှုကိုပြုခဲ့သလားကျွန်တော်ဆင်ခြင်ဖို့အတွက်ဖြစ်တယ်သခင်ယေရှုကိုယ်တိုင်ကထိန်ကြောင်ခြင်းအမှုကိုပြုခဲ့သလားဒုတိယမိကွန်းတတိယမိကွန်းကိုဆက်သွားလိုက်သခင်ယေရှုသည်မိမိကိုယ်တိုင်အဖရဲ့ထိန်ကြောင်ခြင်းကိုခံခဲ့သလားကဲဒီနေ့ကျွန်တော်တို့ဖယားဆိုင်ရာအသက်၌ထိန်ကြောင်ခြင်းလို့ပြောတဲ့အခါမှာဖယားသခင်ကျွန်တော်တို့ရဲ့အသက်တာအထဲထဲမှာဖယားရဲ့ရည်ရွယ်ချက်အလိုတော်စီမံကိန်းထဲမှာကျွန်တော်တို့အသက်ရှင်နိုင်ဖို့ရန်အတွက်ဖယားဆိုင်ရာအသက်ထဲမှာထိန်ကြောင်ခြင်းကိုဒီနေ့ကျွန်တော်တို့နှလုံးတွင်းကြမှာဖြစ်ပါတယ်ဆိုတော့အခုကျွန်တော်မေးထားတဲ့၃ခုထဲမှာနံပါတ်၃နဲ့ကျွန်တော်တို့အစပြုရအောင်ဟုတ်ပြီနော်သခင်ယေရှုကြီးတဲ့မိမိကိုယ်တိုင်အဖရဲ့ထိန်ကြောင်ခြင်းကိုခံခဲ့သလားတခါလေကျရင်ကျွန်တော်တို့ရဲ့အတ္တအထဲထဲမှာဖြစ်တတ်တယ်ဘယ်သူမှငါ့ကိုလာထိန်စရာမလိုဘယ်သူမှငါ့ကိုပြောစရာမလိုဖြစ်တတ်တယ်ကိုပြောတာပါလွတ်နေတော့သူလို့ခေါ်တယ်တတိထအဲ့ဒီပုံကိုလွတ်နေတော့သူတွေတတိထဒီနေ့ကျွန်တော်တို့ရဲ့သခင်ဘင်းလင်းသခင်ယေရှုခရစ်တော်ဘင်းလင်းမိမိကိုယ်တိုင်အဖရဲ့ထိန်ကြောင်ခြင်းကိုခံခဲ့သလားကျွန်တော်နှုတ်ကပတ်တော်ထဲမှာကြည့်ရအောင်အတူတကွဖတ်ရအောင်ယောဟန်9 30 1 2 3ငါဒီကိုယ်အလိုအလျောက်အဘယ်အမှုကိုများမပြုနိုင်ငါဒီကြားဒီအတိုင်းတရားစီရင်ဤငါစီရင်ခြင်းသည်လည်းတရားတော်နှင့်ညီဤအကြောင်းမူကားငါဒီကိုယ်အလိုသို့မလိုက်ငါကိုစေလွတ်တော်မူသောခမဲတော်ဤအလိုတို့လိုက်ဤအာမင်သခင်ယေရှုကိုတော်တိုင်ကသူဘာဝန်ခံတယ်လဲဆိုရင်ငါဒီတဲ့ကိုအလိုအလျောက်အပေအမှုကိုများမပြုနိုင်သူဘာပြောနေလဲငါရဲ့ဆန္ဒငါလှုပ်ချင်တယ်လို့ငါရဲ့ဆန္ဒနဲ့ငါအသက်မရှင်ဘူးငါဘဝကိုငါချိုးကင်တာမဟုတ်ဘူး तू ပြောနေတာ तू ဘာပြောနေတာလဲငါဒီတဲ့ကြားဒီအတိုင်းတရားစီရင်တယ်သခင်ယေရှုရဲ့အသက်တာမှာသူ့ရဲ့အသက်ရှင်ခြင်းသွာလာခြင်းပြုမှုဆောင်ရွက်ခြင်းတစ်ခုချင်းစီတိုင်းထဲမှာ तू ဘာဝန်ခံထားတယ်လဲအခုငါလှုပ်ဆောင်တဲ့တစ်ခုချင်းစီတိုင်းကိုတဲ့ငါအဖကြားစီတဲ့ဥစ္စာငါအဖမြင်စီတဲ့ဥစ္စာငါအဖလှုပ်စီတဲ့အရာကိုပဲငါကြားတယ်မြင်တယ်အဲ့ဒီအရာကိုငါလှုပ်ဆောင်တာငါရဲ့စိတ်ကြိုက်ငါဘာမှမလုပ်ဘူးအတိတ်ပဲပါလေငါအဖရဲ့ဥဆောင်မှုငါခံယူတယ်ငါအဖရဲ့တွင်တင်မှုငါအဖရဲ့ထိန်ကြောင်းမှုကိုတရားရခိုင်တော့ငါခံယူပြီးမှအသက်ရှင်တယ်ဆိုတာကိုပြောနေတာဖြစ်ပါစတော်မီတာစုအဖဆီလွတ်လိုက်တဲ့တားတော်ယေရှုခရစ်တော်ဟာ
တရားရခိုင်နှုံးလောကမှာအသက်ရှင်စဉ်ကောင်းကင်အဖကိုအမိပြုပြီးမှသွာလာအသက်ရှင်ခဲ့တယ်ဆိုတော့ကျွန်တော်တို့နားလဲတဘောပေါ့ဘူးအင်မတန်မှအရေးကြီးပါဒါကြောင့်နေ့တိုင်းအဖရဲ့ထင်ကြောင်းခြင်းသွာလာခြင်းထဲမှာသူဝန်ခံအသက်ရှင်ခဲ့တော့ကြောင့်သူဘာပြောလဲငါဒီတဲ့ကိုယ်အလိုတော့မလိုက်ဘူးအထိတ်ပဲပါလေငါဆန္ဒအတိုင်းငါအသက်မရှင်ဘူးလို့ပြောနေတာကိုယ်အလိုတော့မလိုက်ဘူး ငါကိုစေလွတ်တော်မူသောခမဲတော်ရဲ့အလိုတော်လိုက်တယ်ဟာလေလုယာသူဘာပြောနေလဲအခုငါကိုစေလွတ်လိုက်တဲ့အဖခမီးတော်ရဲ့အလိုတော်လိုက်ပြီးမှပဲငါအသက်ရှင်တယ်တို့ဖြတ်ရှင်နာမှာဘုံကြီးပါစေဒီနေ့ချစ်တော်မိသားစုသခင်ယေရှုကိုယ်တော်တိုင်ကအဖရဲ့ထင်ကြောင်းခြင်းအောက်မှာဝန်ခံပြီးမှအသက်ရှင်ခဲ့တယ်ဆိုတာကျွန်တော်မြင်ရမှာဖြစ်ပါတယ် ဒါကြောင့်မို့သခင်ယေရှုရဲ့အသက်တာအထက်မှာကြည့်တဲ့အခါမှာအဖရဲ့ဥဆောင်မှုကိုဝန်ခံခဲ့တယ်အဖရဲ့လမ်းပြခြင်းကိုဝန်ခံခဲ့တယ်အဖရဲ့ထိန်ကြောင်းခြင်းကိုခံယူပြီးမှအသက်ရှင်ခဲ့တယ်ဒါကြောင့်အဖကိုယ်တိုင်သခင်ယေရှုရဲ့အသက်တာအထက်မှာနေရာရတော့ကြောင့်လေသခင်ယေရှုရဲ့နှုတ်ရှာပစကားဘုရုရဲ့နှုတ်ရှာပစဖြစ်သွားလဲဆိုရင်ကောင်းကင်အဖရဲ့နှုတ်ရှာပစဖြစ်သွား သခင်ယေရှုရဲ့လက်ကဘုရုရဲ့လက်ဖြစ်သွားလဲဆိုရင်ကောင်းကင်အဖရဲ့ခြေထောက်ဖြစ်သွားတာသခင်ယေရှုရဲ့ခြေထောက်ကကောင်းကင်အဖရဲ့ခြေထောက်ဖြစ်သွားတာနောက်တနည်းအားဖြင့်ပြောမယ်ဆိုရင်ကောင်းကင်အဖနဲ့သခင်ယေရှုကဘာဖြစ်သွားလဲတလုံးတဝါဒီဖြစ်သွားတာဒီနေ့အဲ့ဒီကဲ့သို့ဖြစ်ဖို့ရန်အတွက်ကောင်းကင်အဖကဖျားဆိုင်ရာအသက်ထဲမှာသင်နဲ့ကျွန်တော်ကိုထိန်ချောင်ပေးနေတာဖြစ်တယ်ဟာ
ဆိုရင်တားတော်ယေရှုခရစ်တော်ဖြစ်တဲ့အတိုင်းသင်နဲ့ကျွန်တော်ကိုဖြစ်ပေါ်ရအတွက်ဒီနေ့ဖျားဆိုင်ရအတက်တည်းမှာတင့်ကိုကျွန်တော်ကိုထိန်ချောင်းပေးနေတယ်နှုတ်ဆက်ပေးပါဦးလဝဲလေးရအာမင်နှုတ်ကပတ်တော်ယောဟန်10 30မှာအတူတူဖတ်ရအောင်တနေ့တော့ငါဒီခမဲတော်နဲ့တလုံးတဝတီဖြစ်ဒီဟုမိန်တော်မူခုနကျွန်တော်ပြောခဲ့တယ်ခမီးတော်နဲ့ငါနဲ့တလုံးတဝတီဥပမာပြောပြကျွန်တော်နဲ့ကျွန်တော်ဇနီးတဲ့ဆိုပါစို့ကျွန်တော်ကအရှိတွားခြင်းတယ်ကျွန်တော်ဇနီးတဲ့ကအနောက်တွားခြင်းတယ်ဒါဆိုရင်တလုံးတဝတီဖြစ်တယ်လို့ပြောလို့ရမှာမရဘူးအနေကျွန်တော်တို့တခါတလေကြိုက်လေအိမ်ထောင်ထဲမှာစိုက်ကားစီးပြီးမှခီးသွားတဲ့သူအများကြီးပဲယောက်ျားကတစ်ဖက်ကိုမူနေတယ်မိန်းမကတစ်ဖက်ကိုမူနေတယ်ခီးကတော့အတူသွားနေစိုက်ကားစီးတဲ့အခုဒီမှာသခင်ယေရှုသူကိုယ်တိုင်ဘာပြောလဲဆိုရင်ငါဟာတဲ့အဖခမီးတော် ਨੇ တလုံးတဝရဖြစ်တယ်ဘာကြောင့်မို့တလုံးတဝဒီဖြစ်ရတာလဲခုနပြောခဲ့တဲ့အတိုင်းပဲသခင်ယေရှုရဲ့အသက်တာအထဲမှာကောင်းကင်အဖကိုသူ့ရဲ့အသက်တာမှာတရားရခိုင်တော့အခွင့်ရပေးတယ်။ကောင်းကင်အဖရဲ့ထိန်ချောင်းခြင်းကောင်းကင်အဖရဲ့ဥဆောင်ခြင်းကောင်းကင်အဖရဲ့လမ်းပြခြင်းထဲမှာတူဝန်ခံအသက်ရှင်တော့ကြောင့်အဖနဲ့ငါတလုံးတဝရတယ်။ငါရဲ့စိတ်ဆန္ဒကငါရဲ့ဆန္ဒမို့ကောင်းကင်အဖရဲ့စိတ်ဆန္ဒဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မို့အဖနဲ့ငါနဲ့တလုံးတဝါဒီဖြစ်တယ်အခုဖယားတခင်ကကျွန်တော်တို့ကိုအခုဖယားဆိုင်ရာအသက်ထဲမှာထိန်ချောင်းနေတယ်ဆိုတာကဖယားကိုယ်တော်တိုင်ကကျွန်တော်တို့တရားချင်းစီတိုင်းရဲ့အသက်မှာထိုကဲ့သို့တလုံးတဝါဒီဖြစ်လာတဲ့အထိကျွန်တော်တို့ကိုယာယူပေးနေတာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်တခင်ယေရှုရဲ့အသက်တာအထဲထဲမှာသူ့ရဲ့ခံစားချက်သူ့ရဲ့နှလုံးသားကဘသူ့ရဲ့နှလုံးသားဖြစ်သွားလဲဆိုအဖရဲ့နှလုံးသားဖြစ်သွားတော့ကြောင့်ယောဟန်လေး34ရောက်လာတဲ့အခါမှာအတူတကွဖတ်ကြည့်ရအောင်ယေရှုကငါ့ကိုစီလွတ်တော်မူသောသူရဲ့အလိုကိုဆောင်ခြင်းသူရဲ့အမှုကိုပြည့်စည်ခြင်းအမှုဟာငါရဲ့စားစရာဖြစ်တယ်တခင်ယေရှုရဲ့အသက်တာမှာအဖရဲ့ထိန်ချောင်းခြင်းဥဆောင်ခြင်းအောက်မှာအသက်ရှင်တဲ့အခါကျတော့သူရဲ့နှလုံးသားကအဖရဲ့နှလုံးသားနဲ့ပြည့်ဝတဲ့အခါကျတော့အဖသူကိုစေခိုင်းခြင်းလှူဆောင်ခြင်းတစ်ခု
ူဂျင်းစီတိုင်းကသူ့ရဲ့စားစရာမွေးလျော်စရာဖြစ်သွားတယ်။ဒါကြောင့်သူကိုယ်တိုင်ပါပြောလေ။အဖရဲ့အလိုကိုဆောင်ခြင်းနဲ့သူ့ရဲ့အမှုကိုပြည့်စည်စေခြင်းငါရဲ့စားစရာ။အာမင်။ဒီနေ့ချစ်တော်မိသားစုကျွန်တော်တို့ရဲ့အသက်တာမှာအဲ့ဒီအထီးဖြစ်လာဖို့အတွက်ကောင်းကင်အဖဖျားကသင်နဲ့ကျွန်တော်ကိုဒီနေ့ယာယူနေတဲ့အချိန်တိုင်းဖြစ်ပါတယ်။မမေ့ပါနဲ့ချစ်တော်မိသားစု။ကျွန်တော်တခင်ရဲ့ယာယူခြင်းထဲမှာလေတရားပြီးတရားစားတုံးရင်မွေ့လော်လာတဲ့အခါမှာအိုးတခင်ယေရှုရေကိုရောကိုတိတ်ကြည့်စုတဲ့။ကျွန်တော်ရဲ့အတ္တတာအထဲထဲမှာကိုရောဖြစ်တယ်လို့ကိုရောရဲ့အယူအပမာဏရှင်းချက်ချင်းအဲ့ဒီတီရောက်ပေါ်ရန်တရားပီတရကျွန်တော်ကိုရာယူပေးနေတယ်ကျွန်တော်ကိုလှပစေနေတယ်ကိုရရဲ့မေတ္တာကရုဏာတော်အတွက်ကိုရကိုချီးမွမ်းပါတယ်အာမင်အာမင်ကဲကောင်းပြီတခင်ယေရှုကိုရတိုင်အဖရဲ့ထင်ကြောင်ခြင်းအောက်မှာအသက်ရှင်ခဲ့လားအသက်ရှင်ခဲ့မြင်ခဲ့ပြီနော်ကဲဒုတိယမိကုံးကိုကျွန်တော်တွားမယ်ဒုတိယမိကုံးကတခင်ယေရှုကိုရတိုင်ကထင်ကြောင်ခြင်းအမှုကိုသူကိုယ်တိုင်ပြုခဲ့လားအသက်ရှင်စဉ်ကိုပြောတယ်နော်ထင်ကြောင်ခြင်းအမှုဆိုအခုလည်းပဲသူကထင်ကြောင်နေတုံဖြစ်ပါဒါပေမဲ့အသက်ရှင်စဉ်ကလေးကိုတစ်ချက်လေးကျွန်တော်ပြောခြင်းလို့ဖြစ်တယ်ယောဟန်10 17ကိုအတူတကွဖတ်ကြအောင်သင်တော်ငါဒီကောင်းတော်သိုးထင်းလဲဖြစ်ကောင်းတော်သိုးထင်းဒီသိုးတို့အဖို့လို့ငါမိမိအသက်ကိုစွန့်ဤကျွန်တော်နောက်ကနေလိုက်ဆိုရအောင်ငါဒီကောင်းတော်သိုးထင်းဖြစ်သိရှင်းတယ်အဲ့တော့ဘာလို့ခေါ်လဲဆို statement လို့ခေါ်တယ်သခင်ယေရှုကိုရတိုင်ကပြောလဲငါဟာတဲ့ကောင်းတော်သူထိန်ဖြစ်တယ်သခင်ယေရှုလောကမှာအသက်ရှင်စင်းတယ်သူကိုတိုင်ထိန်ကြောင်ခြင်းအမှုပြုခဲ့သူပြောလဲငါဟာတဲ့ကောင်းတော်သူထိန်ဖြစ်တယ်သူကိုတိုင်သူထိန်ဖြစ်ရောမကောက်သူရဲ့အတွက်သူရဲ့အသက်ကိုစွန့်ပြီးမှသူရဲ့အသက်ရဖို့ရန်အတွက်သခင်အသက်ပေးခဲ့တာဖြစ်တယ်ဟာလေလုယာသင်နဲ့ကျွန်တော်သခင်ရဲ့သူဖြစ်လာဖို့ရန်ဖခင်ရဲ့အသက်ကိုခံစားရဖို့သခင်ယေရှုအသက်မစွန့်ခဲ့ဘဲနဲ့သင်နဲ့ကျွန်တော်ခံစားစရာအကြောင်းမရှိဒါပေမဲ့သခင်ယေရှုခရစ်တော်ရဲ့အသက်စွန့်ခြင်းအားဖြင့်သင်နဲ့ကျွန်တော်ဖခင်ရဲ့တာဖြစ်ခွင့်ရုံမကဘူးဖခင်သားသမီးတွေကိုဘာလို့လဲခေါ်သေးလဲသခင်ရဲ့သိုးလို့လဲခေါ်တယ်ဖခင်ရဲ့သိုးဟာအာမင်လက်ဝဲလက်ရောက်ပြောရအောင်သင်သခင်ရဲ့သိုးဖြစ်ပြီလားလို့တရောင်စင်လေးနဲ့နှုတ်ဆက်ပေးပါဦးအာမင်အာမင်အာမင်သိချရနော်သိုးဆိုတာကလေတကယ်တမ်းကျတော့ခဏနေမှကျွန်တော်ပြောမယ်အခုလောလောဆယ်ကဲကောင်းပြီဆိုတော့သခင်ရဲ့အတ္တအแทထဲမှာယောဟန်10 29ရောက်လာတဲ့အခါမှာဗာပြောလဲဆိုကျွန်တော်တစ်ချက်လေးဖတ်ချင်ပါတယ်ယောဟန်10 29ရောက်လာတဲ့အခါမှာဒီထဲမှာဗာပြောလဲဆိုရင်ထိုသိုးတို့ကိုငါ၌အပေးတော်မူတော်ငါခမဲတော်ဒီခမီးတော်ကတဲ့သခင်ယေရှုမှာအပေးတော်သူခမီးတော်ဒီတဲ့เนาะဒီမှာထိုတိုးတို့ကိုငါ၌အပေးတော်မူတော့ငါခမဲတော်ဒီခသိန်းတော်သူတို့ထက်ကြီးမြတ်တော်မူသည်ဖြစ်၍အဘယ်သူများထိုတိုးတို့ကိုငါခမဲတော်ရဲ့လက်မှမနှုတ်မယူနိုင်ရာကဲသခင်ယေရှုကဘုသူတွေကိုထိန်ချောင်းခဲ့လဲဆိုအဖခမီးတော်အပေးတော်သူဒါကြောင့်မို့အဖခမီးတော်အပေးတဲ့သူတွေကိုထိန်ချောင်းခြင်းနဲ့သခင်ရဲ့အကျဉ်းစီသခင်ရဲ့ရယူခြင်းသခင်ပြုမဲ့အမှုအရာတွေကိုလက်ဆင့်ကမ်းခဲ့တာဖြစ်ပါတယ်သခင်ယေရှုကိုရတိုင်သူ့ရဲ့တပည့်တော်12ပါနေ့ညနေ့ညတရက်မှာ24နာရီတပတ်မှာ9ရက်တနေ့ပလုံသူ့ရဲ့တပည့်တော်တွေနဲ့အတူပါလုပ်ခဲ့လဲဆိုတဲ့အခါမှာအဖခမီးတော်အပေးတဲ့သူတပည့်တော်12ပါဒီထက်မကသူ့နောက်မှာထောင်တောင်းကြီးတဲ့ယုံကြည်တက်ဝင်တဲ့သူတွေလိုက်တယ်။ဒါပေမဲ့အတိကတပည့်တော်12ပါထဲမှာ
အဖရဲ့အကြံစီနဲ့ရွယ်ချက်ကိုစီစဉ်စီခဲ့သူတို့ရဲ့အတ္တတာထဲမှာထိန်းကျောင်းခြင်းနဲ့အတူအနံခဲ့ဒါဆိုရင်ဒီနေ့ကျွန်တော်တို့ရဲ့အတ္တမှာစင်ချင်ရမှာကသခင်ယေရှုကိုယ်တော်တိုင်လောကမှာအသက်ရှင်စဉ်သူထိန်းကျောင်းခဲ့သလားဆိုရင်ကျွန်တော်တို့တတိမြင်ရမှာဖြစ်တယ်ကဲကောင်းပြီနောက်ဆုံးပထမဆုံးမိကုန်းကိုလာတော့မယ်၃နှစ်သက်ကဲယုံကြည်သူတွေထိန်းကျောင်းခြင်းခံဖို့ရှိသလားလဝဲလဲရောက်မေးကြည့်ပါဦးသင်ထိန်းကျောင်းခြင်းခံဖို့ရှိသလားလို့မေးကြည့်ပါအရေးကြီးတယ်နော်တစ်ခါလေကြိုက်လေလွတ်နေတော့တူတည်ရမလားဘယ်သူမှထိန်လို့မရသတိထားအဲ့ဒီပုံကိုယ်တွေစတန်ကလည်းတိတ်ကြိုက်တာမနှက်ကလေဘာကြောင့်မို့လဲယန်သူရှိတယ်သွားမလုံနဲ့ယန်သူကချောင်းနေတာခရစ်တော်ရဲ့လက်ထဲမှာမရှိတဲ့အရာအားလုံးကမနှက်လက်ထဲအဲ့ဒီမနှက်လက်ထဲရောက်ကြတဲ့ကသွားပြီတာအောင်မကဲကောင်းပြီဆိုတော့ယုံကြည်သူများထိန်ကြောင်ချင်းခံဖို့ရှိတာနှုတ်ကပတ်တော်ယောဟန်23ထဲမှာရောက်လာတဲ့အခါမှာသခင်ယေရှုရဲ့တပည့်တော်ပေတရုနဲ့เนาะစကားစမိပြောတယ်တိတ်ချင်းကနေရှင်ပြန်ထမြောက်ပြီးတဲ့နောက်မှာဖြစ်ပါပေတရုကလည်းပြီးတယ်မလားတပည့်တော်အလုံးကိုခေါ်ချသွားတယ်เนาะအချို့သူနဲ့သူလိုက်ပါတယ်သူတွေနဲ့သူခေါ်ချပြီးမှငါပြန်သွားများတာနော်ဒါနောက်ဆုံးခန်းဖြစ်ပါတယ်နော်ယောဟန်23ရောက်လာတဲ့ကထားလိုက်သခင်ယေရှုနဲ့ပေတရုစကားစီပြောတာဒါနဲ့နှုတ်ကပတ်တော်ထဲမှာပြောနနက်စာကိုစားကြဒီနောက်ကျမ်းပတ်ရေးထားပေးပါတယ်အပိုက်ငယ်15ကနေ18ဖြစ်တယ်ယေရှုကယောနဤသားရှိမုန်ဤသူတို့ဒီငါ့ကိုချွတ်တီထက်သင်ဒီတာ၍ချက်တော်ဟုရှိမုန်အားရှိမုန်ပေတရုကမေးတော်မူလေဟုတ်ကဲ့ပါသခင်ကိုယ်တော့ကိုအကျွန်ုပ်ချစ်တီကိုကိုတော့တိတော်မူဟိရှောက်တော့ငါဤတိုးတငယ်တို့ကိုကျွေးမွေးတော့ဟူမင်းတော်ပထမဆုံးသခင်ယေရှုကပေတရုကိုပြောတယ်မင်းငါ့ကိုချစ်လားဟုတ်ကဲ့ကိုတော့ချစ်ပါငါဤတိုးတငယ်အဲ့ဒီထဲမှာတေချာပြောပါတယ်တိုးတငယ်ပြောပါဘာလဲအင်္ဂလိပ်လိုက lamb လို့ခေါ်တယ်ဘာကြောင့်တိုးတငယ်လို့ရေးရတာဖယားသခင်ရဲ့နိုင်ငံတော်ထဲမှာမွေးလာတဲ့တာသမီးတွေအားလုံးကဥဝဲဆိုပြီးမှမွေးလာရတာပါဘဒုကမှအရွယ်ကောင်းကောင်းနဲ့ဝုံတိုင်းဟုတ်ပါလောကမှာကျွန်တော်ဘလို့မွေးလာရထိုနည်း၎င်းဖြစ်တယ်ဝိညာဉ်ထဲမှာကျွန်တော်ကြည့်တဲ့အခါမှာကလေးသူငယ်အရွယ်လူပြိုအရွယ်အဖအရွယ်ရှိတယ်ဆိုတော့ပထမဦးဆုံးမင်းငေါ့ချစ်တလားချစ်တယ်လို့ပြောတဲ့အခါသူတငယ်ကိုကြွေးပါဆိုတော့ဖယားရဲ့နိုင်ငံတော်ထဲမှာဝင်စားလာတဲ့ဖယားရဲ့သားသမီးတွေခုနပြောပြီးသိုးလို့ခေါ်တယ်ဒီနေ့သင်သခင်ယေရှုရဲ့သိုးမဖြစ်သေးဘူးဆိုဒီနေ့သင်ဒီအခွင့်အရေးရှိတဲ့ယနေ့သင်သခင်ရဲ့သိုးမဖြစ်သေးဘူးဆိုဒီနေ့သင်အခွင့်အရေးရှိတဲ့သခင်ရဲ့သိုးမဖြစ်ဘူးဆိုရင်တော့တတိထားအယက်ကြရင်သခင်ရဲ့သိုးမဖြစ်တဲ့သူတွေကကိုလို့ကိုခံเนาะအပယ်ငရဲကိုသွားဖို့ပဲရှိတယ်ဒီနေ့အခွင့်အရေးရသေးတယ်ကျွန်တော်သားသမီးတယောက်ချင်းစီတိုင်းဒါကြောင့်သခင်ယေရှုရဲ့မေတ္တာစေတနာကရုဏာတင့်ကိုချစ်ပြီးကျွန်တော်ကိုချစ်ပြီးတင်နဲ့ကျွန်တော်ရဲ့အပြစ်ကြွေးကိုကားတိုင်းပေါ်မှာပေးဆက်ကတင်နဲ့ကျွန်တော်အတွက်အဖိုးခပေးပြီးမှရွေးနှုတ်ကြတဲ့တခင်ရဲ့မေတ္တာကိုလက်ခံတယ်ဆိုရင်ဒီနေ့တခင်ပေးတဲ့ထောင်ရအတက်ကိုခံစားရထောင်ရအတက်ကိုရတဲ့သားသမီးတွေကတခင်ရဲ့သိုးဖြစ်သွားတယ်ပထမဆုံးတခင်ရဲ့သိုးကလေးတွေကိုမလုပ်ရတယ်ကျွေးရတယ်ဒါကြောင့်နှုတ်ကပတ်တော်ထဲမှာပထမဆုံးတမန်တရားနှုတ်စစ်နဲ့ကျွေးရတယ်ကလေးသူငယ်တွေဆိုရင်နှုတ်စစ်ကျွန်တော်လွန်ခဲ့တဲ့နော်နောက်ဆုံးမှဝိင္ဟစီစင်ခဲ့တဲ့အထက်မှာဖယားဆံရအတက်လိုက်ကျွေးမွေးခြင်းကျွန်တော်ပြောခဲ့ပါပထမဆုံးဖယားရဲ့အိမ်တော်နိုင်ငံတော်အထက်မှာဖျားသားသမီးတွေရဲ့အတက်မှာကျွေးမွေးခြင်းဘာနဲ့ကျွေးရတာလဲနှုတ်စစ်နဲ့တမန်တော်နှုတ်စစ်နဲ့အရင်ကျွေးရတယ်ဒါပေမဲ့တသက်လုံးနှုတ်ကြီးပဲဆို့ပြီးမှကြေခဲတဲ့အစာမစားဘူးဆိုတော့မဟုတ်သေးလေနော်တဘောပါရမလားယနေ့ကျွန်တော်ရဲ့အတက်မှာတသက်လုံးနှုတ်ကြီးပဲဆို့မယ်
ကျွေးခဲ့တဲ့အစာမစားဆိုတော့မဟုတ်သေးပုံပေါ်မှာလည်းမဟုတ်ရုပ်လာမှာလည်းမဟုတ်ထမအောင်ဆုံးကျွန်တော်တို့နှုတ်ကပတ်တော်နှုတ်စင်တဲ့ဆရာဒုတိယချက်အပိုင်းငယ်16မှာတဖန်ယေရှုကယောနအီတာရှိမှုတင်ဒီငါ့ကိုချက်တော်ဟုဒုတိယချက်မိတဲ့အခါမှာဟုတ်ပါဤတခင်ကိုရောကိုချက်တယ်ဒါဆိုရင်ငါဤတော်တို့ကိုထိန်တော့ဒုတိယပါတယ်လေငါဤတော်တို့ကိုထိန်ပါတခင်အခွင့်အရေးပေးတယ်ငါရဲ့တော်ကိုထိန်။ 天将军阿母，今天吃多米炸素，怕叫今朝都要军事来个。天将军阿母，他妈，他肯怕伢也天将军他妈阿得选伢来嘞，苦那今朝表开嘞，今朝日他肯耶稣基督过来变脸。 ကောင်းကင်အဖရဲ့ထိန်ကြောင်ခြင်းဥဆောင်ခြင်းလမ်းပြခြင်းထဲမှာဝန်ခံအသက်ရှင်ခဲ့တော်ကြောင့်ကောင်းကင်အဖရဲ့စီမံကိန်းကိုပြည့်ပြည့်စုံဖို့ရတဲ့တခင်ယေရှုခရစ်တော်အဖြစ်ကျွန်တော်တို့ကအဖထံပြန်ရောက်လာခဲ့ပြီ။ဟာလေလုယာ။ဒီနေ့တင်တဲ့ကျွန်တော်ရဲ့အသက်တာအထယ်ထဲမှာလဲထိုးနေလကောင်းပဲ။ကောင်းကင်အဖဖျားရဲ့စီမံကိန်းနဲ့ရည်ရွယ်ချက်တွေကိုယ့်ရဲ့အသက်တာအထယ်ထဲက
lambda jin de ma chun lu won khan mo shi ta ma mo chi hm nga sait nga pai nga chai de nya ma twa ma bo nga chai de lo tet shin ma bdu ma nga la ma pyo ne tadi tha chun lu tadi tha lo bae pyo de ta ye chai tin de bo pao le ba chang mo le ti la khra ni tha pyo no ba chang le so ra pyo khra ni da le ko chun lo pyo lai chin ne Dudia che, the king at Tain Chong Jin. We drew yet at the da, Terma. Yoke, the dear. General Sabima, Nogbado, Pachemal. Yeshu Gale, Yona Ita Shimu, Tini, Nago Chetalo, the dear Jim Mire Kama. Tini Nago Chetalo, who don't Jim Yang or Miro Murojo, Pedro is saying not of it, King. Gorori Katino Yaro, Tide. Kurogo chano chipari kurogo chip chitigo kuro tiro muri shodo yeshuga ma i torogo chui muilo. Tatia chema babio. Tu ditema ship. Tu torigo chui muiba. A kutunoro payata mi diao jinsida payasaya at that tema. Chui mui jin kambo shidalu. Payasaya at that tema. Tain chong jin kambo shid. Amen. Amen. Tajo Chunoru ye atatarma. Chunoru. Ten chong chin kane akajama. Yala diga bari shilamle. Chun miguline asaput happy bari. Aturqua pajao migo. Bajao ten chong chin kambu ludale. Lawele of mijibo. Bajao. Hayaga chunoru ten chong yara. Have we not? Chunoru the bopa wulode. Did it chair? Say by Sanya getting Jin Kanyabu Lu Thidi. A do what Payan Tinido. Say by Sanya getting Jin Kanyabu Lu Thidi. The Geranja, say by Memo, Kana by Lepati. Joji Dumiaha getting Jin Kanyabi me. Say by Sanyane, Kana by Sanya getting Jin Kanyabu Lu Thidi. Lawaleo, no sepiva. ตื่นเนี่ยสึกตะเนี่ยขณะบายสัญญาแกตินจิ้นขันบ่รู้เลยเนาะลูกแกจนดีเมกดีปုံเล้ก็จะแช่ปะไปมั้ยดีปုံเนาะอยิจิเลยเนาะจนเราดีปုံโกตบอปอกยินเลยจนเราบลูอัตเสียมั้ยสู่ราปูปีหน้าเลยล่ะเลยมั้ยจนเราก็แกตินจิ้นยาเลยลูกเปล่าได้อาคามาพญาเนี่ยอะเป็ดขึ้นลุจิ้นยาเลยลูกเปล่าได้อาคามาดีมาจิ วิญญาณแท้มาเว้จนเราก็พญาเยขึ้นลุจิ้นยาพญาเยอัตตยาวิญญาณก็တော့ทခင်เยซูคริสต์တော်ငါရဲ့အပြစ်ကြွေးကိုကားတဲ့ဘောမှာအသေးခံပြီးမှသူ့ရဲ့အသွေးတော်နဲ့စေကြောတန်ဆင်ပေးတယ်ငါအတွက်တကြိုချင်းခံတဲ့သုံးရမြောက်တော်နေမှာသေခြင်းမြစ်စုမှန်ကိုရှင်ပြန်ထမြောက်တယ်အဲ့ဒီယေရှုခရစ်တော်ကယုံကြည်တဲ့သားသမီးတွေရဲ့အတွင်ဝိညာဉ်แท้မှာဝင်ရောက်နေရာယူတယ်ဆိုတာကို พยายามไปได้สุเลส่งเยซูคริสต์ของยงจีลักษณะแค่จ้ะတော့จน่อ
တန်ရှင်တော်ဝိညာဉ်တော်အတ္တပေတော်ဝိညာဉ်ကကျွန်တော်ဝိညာဉ်ထဲမှာဝင်ရောက်လာတယ်ဝိညာဉ်ကဲ့တင်ခြင်းရတယ်လို့ခေါ်တာဒါပေမဲ့ကျွန်တော်တို့ဘာကဲ့တင်ခြင်းမရသေးဘူးလေဒီမှာကြည့်ပါဦးစိတ်ပိုင်းဆိုင်ရာပြောပါပါလေပြင်ခန္ဓာပိုင်းဆိုင်ရာအရေးကြီးဆုံးကလူတယောက်ဆိုတာကကျွန်တော်စကားပုံရှိတယ်စိတ်ထောင်းတော့ကိုယ်ကြည့်လူတယောက် တင်တီတယောက်ဘယ်ပုံကိုလဲဆိုတင်တီခြင်းလားနည်းနည်းစကားပြောလိုက်တီတယောက်ကစိတ်ကောက်တတ်တယ်လူလားမူတာပြောတတ်တယ်သူလားတော်တာထွက်တတ်တယ်သူလားအထဲမှာရှိတဲ့ဥစ္စာအပြင်မှာထွက်လာလိမ့်မယ်အထဲမှာရှိတဲ့ဥစ္စာထွက်လာလိမ့်မယ်ကဲကျွန်တော်တို့ရဲ့ဝိညာဉ်က ယေရှုခရစ်တော်ရဲ့အသေးခံခြင်းအသွေးသွင်းခြင်းတည်ခြင်းကနေရှင်ပြန်ထမြောက်ခြင်းကိုယုံကြည်လက်ခံတော်ကြောင့်ကျွန်တော်တို့ကဝိညာဉ်ပိုင်းဆိုင်ရာကယ်တင်ခြင်းရသွားပြီလဝဲလက်ရောက်ပြောရအောင်ယေရှုကိုယုံကြည်လို့ဝိညာဉ်ပိုင်းဆိုင်ရာတင်ကယ်တင်ခြင်းရပြီပြောပြပါအာမင်ဒါပေမဲ့ကျွန်တော်တို့ဘာကယ်တင်ခြင်းလို့ရလဲကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာကယ်တင်ခြင်းလို့အပ်တယ် ကျွန်တော်တို့ယုံကြည်သူတွေလေစိတ်တန်ရာတန်ချက်အိုးစိတ်ဝေဒနာတွေနဲ့အဖြစ်ပြောလို့ပြောတာမဟုတ်ဘူးဒီတယောက်ကိုကြည်တာနဲ့ကိုဘာဖြစ်လဲတခါတည်းကြာရင်လေကိုယ်စိတ်ထားတိုင်းမပြစ်ကြည့်အဲ့ဒီတယောက်ကိုကြည်မှအသက်လွတ်မဆားနိုင်ဖြစ်နေတာသိလား ကျွန်တော်ရဲ့စိတ်ထဲမှာလေတန်ရာတန်ချက်တွေအများကြီးခွင့်မလွတ်နိုင်ဘူးတည့်ရမဟုတ်တပတ်မဟုတ်တလားမဟုတ်တချို့ဆိုနစ်နဲ့ချီချားတယ်အတလုံးနေပြီးမှမုန်းတီးနေတာဟာစိတ်ကောက်ဟာကျွန်တော်တို့စိတ်ပိုင်းဆိုင်ရာကဲ့တင်ခြင်းခံစားရဖို့အရေးကြီးတယ်လက်ဝဲလက်ရောက်ပြောပါ တင်ကဲ့တင်ခြင်းစိတ်ပိုင်းဆိုင်ရာကဲ့တင်ခြင်းခံစားရဖို့အရေးကြီးတယ်ပြောပြပါဖာချမို့လဲကျွန်တော်တို့စိတ်ပိုင်းဆိုင်ရာကဲ့တင်ခြင်းမခံစားရကြည့်ကျွန်တော်တို့အသက်ရှင်တာလေကိုယ့်ရဲ့အသက်တာမှာဖယားဘာမှအလုပ်လုပ်ပေးလို့မရကိုယ်စိတ်သက်နေပဲအသက်ရှင်ကြည့်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဖယားကိုယ်အထဲမှာအလုပ်လုပ်ခွင့်ရဖို့ရန်အတွက်ဖယားရဲ့ ကဲ့တင်ပေးခြင်းနေတိုင်းဖခင်ရဲ့ကဲ့တင်ပေးခြင်းစိတ်ပိုင်းဆိုင်ရာကဲ့တင်ပေးခြင်းခံစားဖို့လိုတယ်ကဲ့တင်ခြင်းလို့ပြောရင်လူတွေနားလေတဲ့တခုဒါပဲဝိညာဉ်ပိုင်းဆိုင်ရာအပြစ်ခွင့်လို့ပြီးကျွန်တော်အများအားပြောတယ်ဒီနေ့ယုံကြည်သူတွေလို့ကဲ့တင်ခြင်းရတာတောင်မှလေငရဲမသွားခြင်းလို့ဖမ်းယုံတဲ့အဖွဲ့တွေတဲ့ဖခင်ကိုအသက်ရှင်စေခြင်းလို့ယုံတဲ့အဖွဲ့မဟုတ်ဘူးဒါအဲ့
ตั้งแต่ยังไม่นานเนี่ยมาสานเนี่ยขัดลีบาบสิเลยตอบปีเดียวพี่อาจารย์ตัวงามมาตัวรอแม่ลาไล่ตีเลยลูกอเมพยานเนี่ยกูเนี่ยตัวเราเมื่อตีเดียวเนี่ยส่วนเสมาเบี้ยงามมาตัวรอฮะพี่ต้นอะไรเว้ยถ้าจับจุนอรุอาลงไอ้เราเนาะจุนอรุคนนั้นพี่อันนี้ละจุนอรุเตียวจีสีแดงก็เสพไปสัญญาเกิดจริงขันซะนั่นนี่จุนอรุยีทับปีเด แกยองจีตุมยาเลยเสกตันยาลูบลาบวะมียาจีบน่าเจนเจนฮะตัวชั่วก็น่าเจนพี่อะไรล่ะขันซะน่าเจนหมดตัวชั่วน่าจีตัวน่าจีตัวล่ะที่เจ้าเงาดีลูกพี่อะไรก็งั้นเป็นเป็นเนี่ยฮะอะเดี๋ยวมาเอาตัวตัวทำไมไม่เอาเทมาบีเลยแต่ซาซี จูเป้จีจุนโรยแต่ละมานาจินจินดำเก่าขึ้นมาเลยจีมองไปจีสิบวันนั่นเองสุดขั้วเลยใจไอ้ลูกดำมาเปลี่ยนแกบลูลงไอ้แม่ลูกเปลี่ยนได้ขมาตุ้มยันนายปอบปอล่ะที่นี่จุนโรยเกตินจีขยับบุลูอัดเองเกตินจี จนรู้ขยับบุลูอะไรอเมพี่ยาวติงกูพี่ยาวนี่เรื่อง
အဲ့ကျွန်တော်ကိုပြောနေတယ်အဲ့လိုခံယူရမယ်ကျွန်တော်ကိုပြောနေတယ်ဘာကြောင့်မို့လဲတင့်ကိုအဲ့ဒီတန်ရာတန်ချက်နဲ့ဖျားမသွားစီခြင်းဘူးတင့်ကိုချက်တယ်ဒါကြောင့်မို့ကျွန်တော်တို့ကိုဖျားကထိန်းချောင်းပေးနေဖျားရဲ့နှလုံးတဘောနဲ့အသက်ရှင်တတ်ဖို့ရန်အတွက်အာမင်ကဲနောက်တစ်ခုကိုကြည့်ရအောင်အဲ့ဒီကျွန်တော်တို့ဖျားရောက်တစ်ပင်နဲ့20ငါအတူတူကဖတ်မယ်တင်းနေတော့ဟာပါ တင်တို့ဒီအာမင်ဒီထဲမှာပါပြောလေတင်တို့ဟာအထက်ကလန်လွဲ၍ပျောက်သောသူကဲ့သို့ဖြစ်တယ်ယခုမူကသိုးထိန်သိဟုသောတင်တို့ရဲ့ဝိညာဉ်တို့ကိုအုပ်ဆိုးကြည့်ရှုတော်မူသောအရှင်ထံသို့ပြန်ရောက်ကြလေ ကျွန်တော်တို့ယူဒတံမှာကတော့တင်တို့ရဲ့ဝိညာဉ်လို့ရေးတယ်အင်္ဂလိပ်ကျမ်းစာမှာကျွန်တော်ဖတ်တဲ့အခါမှာအတော်များများမှာ shepherd of your soul တင်တို့ရဲ့စိတ်တို့ကိုအုပ်ဆိုးကြည့်ရှုတော်မူသောအရှင်ထံတို့ပြန်ရောက်စိတ်ပြောရအောင်တင်ကိုတင်ရဲ့စိတ်ကိုကြည့်ရှုပေးတဲ့အရှင်ထံတို့ပြန်ရောက်ကြပြီပြောပြပါအောင်လဲဝဲလဲရအောင် အာမင်ကျွန်တော်တို့ရဲ့ဝိညာဉ်ကိုပဲမဟုတ်မြန်မာစာမှာကတော့တင်တို့ရဲ့စိတ်ဝိညာဉ်ရေးထားတယ်နော်ဒါ version မျိုးမျိုးကျွန်တော်နားလေတဘောပေါက်ဖို့ရန်တွေ့နေနေပြောပြတယ်ဒီနေ့ကျွန်တော်တို့ရဲ့စိတ်ကိုအုပ်ဆိုးကြည့်ရှုနေတဲ့သခင်ထံပြန်ရောက်တဲ့သားသမီးတွေကျွန်တော်တို့နာကျင်နေရင်သခင်ကိုကျွန်တော်တို့ခွင့်ပြုရအောင်ကျွန်တော်ဟန်ဆောင်စရာမလိုပါဘူး ကျွန်တော်ခွင့်မလို့နိုင်ဆိုခွင့်မလို့နိုင်ပေါ့ကျွန်တော်မစားနိုင်ဘူးဆိုမစားနိုင်ပေါ့ကျွန်တော်တို့တရားအောင်ကျင့်စီတိုင်းနာကျင်ခြင်းနဲ့တင့်ရဲ့ဘဝကိုဖျားကနှိကုန်းမချုပ်စီခြင်းဘူးအာမင်အာမင်ဒါကြောင့်ကျွန်တော်တို့ရဲ့စိတ်ကိုထိန်ချောင်းပေးနေတဲ့တခင့်ထံကျွန်တော်တို့ပြန်ရောက်တဲ့သားသမီးတွေတခင့်ကိုပွင့်ပွင့်လင်းလင်းပြောရအောင်ဒါကြောင့်ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်
king ye to ri go phaya ga thain chaung ya le dutiya de chet ga lan loe tat de yau paw ba le tin lan loe tat de no tri pi ba o hout the chun lo lan loe tat de nok ko bat taw the ma pi phat pi bi le khu na aku di ma he sha ya 53 6 ma le pyo de nga ro shi de mya di to kae ro lan loe le ko lan ro a ti ti lai twa cha di phi ti chi sa ti to so daw ne ne li chun lo pyo pya chun lo tho ye a chang ko sai win sa ro chao ko dai le be li la yin ne no to ko ro mo mwe bu ba da mae to ne ko ro ne ne ko ro yin ni bu de chun lo nge nge rong ga chi pin ne kha ma no joba ye wuthu yai bo yan twet to ri ko we pi ma to ri ko no yip pu so de amu ya ne lout de kha ma nyin ya de au sa to ko li le pin ko hli da mo au bu ya toi thwa pi ma da ti twa da eh chuno ro so yin nge ro ga chuno ro so chet swin tat pi ma sa ya da li ko ei ma ho de ma la ne ma so di dai be ha chet so nya so phan tha bi pi de kha ja au saung na au tha bo ge le ma ne chai so yin ha ma li jong da la ma pa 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 ho de no da chuno ro a lu na le bi me li to so ra ha li toye ane chet de a mya chi be tha byaw ma no cho toye ane chet a mya chi be ane chet ko yin byaw ya toye a li to so ra ga li thong de a de khain de toye a myin a yong swin le pe 20 a that ma myin nai tu sa de no se pe law be kaung kaung myin na ကျွန်တော်လေးစမ်းစမ်းမှာဖတ်ပြီးမှထောင်ရဖြားဒီငါဤတိုးတိန်ဖြစ်တော်မူ၏။ငါဒီစင်းရဲမခံရစိန်လိုင်းရကျဆားရအရတ်တို့ဟာအဲ့ဒါတို့ဖတ်ပြီးမှလေခွာရရတာ။ဘဲနဲ့ကျွန်တော်တည့်ရကြတော့အတင်းတော်ကနေကျွန်တော်တို့အစ္စရေလနိုင်ငံသွားတဲ့အခါမှာဘောဆာလေခွင့်ရောက်သွားတယ်။ဒီကသာသမီတွေလည်းမြင်မှာပါအခုဆိုရင်
Bosa legu yang lor, cun lor ayah say sopi ma jile waro, cakap papi ma wari, tengke. Cun lor Israel nengan ye, acangu Google cema kauji ma. Israel nengan suraga, cun lor tiri tay, ganda yaga, kunna saya kainu ne, si saya kainu, adi wincen cema si da, tau tau ne ganda yari ne be si de ne ya. Ini bosa lekun yang roli, dia bosa lekun mesur roli. Oh, tanggung tanggung ni deh ma. Ha, cun orang deh senja lah, wano. Era alung aja tanggung jibe. Jansar he ma zero zile, jadi ni cawli. Aku bosa lekun ma, bodoh ma ro, tarung ro masai saja. Tanggung tanggung dah, ini tanggung tanggung deh ma ma. Lain kau ni sih dia, kau ni sih dia. Oh, jangan sama, tuh apa bima cemil dia. Kau ni cema, aku bima naya dia. Oh, ini ho, aku macam ciro le, turu nenek liba. Haturu le cecani jah. Cuma ciro le, cisan lo, ini lumiu niama. Tuh tenta masih busuin, fogali atas sesia cawu sih. Tapi cawu tuh tengali mana turu saya buat. Di sejali ka piro mesu itu mana laisha yara? Airi tuud gawnye tuud he masu ini macam tu sema defense system mesi. Balik dila, kau bay kukan naya aswam teteh. Aku ro di ni takin yesu turia piro mene ngau lam tine. Mi pun doa amali. Kau lihat, oh, takin Yesus tu ne, kuat tu ne, kau kuabala. Tapi apa la? Cuma piala me. Perisai ni alamu cici. Payah sih matang mat, wati cici. Tugu tadua me suin papi le. Andi lolo dah. Payah sih matang mat, tuhak kaya dah. Tugu doka piro me suin, jamu ro me suin. Tapi caci dek kau ni piala mana ni? Haja mule. Tod kau ye atasnya ni time bu, thala bu, kue kacau, lonceng kacau, alunga tu tengah tawen jupi ma, cishu sangsa udah. Tetapi jenis cunoru ye atas tarma bacamu, payah ye tengjang jen, tengjang jen cunoru dia jenis ni dega, tengjang jen kaya le suyen. Tapi ye tengjang jen awma dam hobi suyen, cunoru ye jantuga sobi cunoru. Rajamu tipe ngasih ma. Bapio le, cunoh ruku pior hara. Tenoh ya jantung tihu do menaga, hau toh cintai keru, betul ku mewiam le sobi ma lele siapu ini. Jantung si le, dini cunoh ruya terma takhiya tenjang jen, amen. Naud ku setua laya, dasu ye cunoh dini cikai bibi. Yang jitu le, tengjang jin kan bosu. Tapi Yesus kura ingat o, tengjang jin mu biu kahdala. Tapi Yesus ye loka ma atas sensen, apa ye tengjang jin o kan kahdala, kuna jenu cikai. Macam o, tapi ye tengjang jin jenu kaya le soyin. Jenu ruha, jenu ye sekte, tapi ye ketin jin o ni dah kan sabu udah pide. Amin, amin. Nauku balik, jenu ruye terma lalu he tad. Takkan ya tengjang je, awma sihir kama, ni dah cunoruku takkan ga pepian bira. Cunoruku pepian bira, takkan ya tengjang je, cuma mesti so, betul tu apa pepian bira le? Takkan le mah pepian? Tapi cunoruga, takkan ya tengjang je, cuma wongka atas sembu luat. Tapi so ini cunoru application tu arom. Cunoru ya terma ni dah belum yo tengjang je, cuma. Payah saya atas naik miro tengjang jiwu kanan le. Terus, jita bila, aduwa wong kaya, takkan mambasi, minggu meja mar. Tanya takkan berdua. Takad lija in cunoru, cunoru ye atas ta terhe ma. Tanya takkan berdua lo piore akama. Belu eline. Cunoru ye atta atherema, cita cia, lugu nainde ayaha, lu ye takim cide,
ယနေ့တင်တဲ့ကျွန်တော်ကိုဘယ်အရာကနိုင်နေလဲလောကရဲ့အရာတွေကကိုယ့်ကိုနိုင်နေလားလောကရဲ့ပျော်ပါခြင်းကိုယ့်ရဲ့ဘဝရဲ့ကိုယ့်ရဲ့ career ကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့အတ္တဓာတ်မှာဘယ်အရာကကိုယ့်ကိုနိုင်နေတယ်လဲဒါကိုယ့်ကိုယ်ကိုမေးဖို့အတွက်ဖြစ်တယ်လွယ်လွယ်လေးကတော့အော်သခင်ယေရှုကငါရဲ့သခင်ပါတေချာရက်လာထမင်းချင်ယနေ့ယုံကြည်သူတွေသခင်လို့ပြောလာတဲ့ခါမှာသခင်ကိုယ်တိုင်ကကျွန်တော်အထဲမှာနေရရရက်လာမေးဖို့အမတမအရေးကြီးပါတယ်ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာသခင်ယေရှုယုံကြည်တဲ့အခါမှာဒီနေ့ငါကယ်တင်ခြင်းရပြီငါဘဝကိုငါကိုငါပဲခီးဆက်မယ်ငါကဘဒူးမှလာပြောစရာမလိုဒါဆိုရင်တခင်ကကျွန်တော်ရဲ့အတ္တထဲမှာဘာဖြစ်နေတယ်လဲသိလားတခင်ကကျွန်တော်ရဲ့အတ္တထဲမှာအတုံးတော်ခံကြီးဖြစ်နေတာအတုံးတော်ခံဒီနေ့တခင်ကကျွန်တော်ရဲ့အတ္တထဲမှာအတုံးတော်ခံမဟုတ်ဘူးသူကိုယ်တိုင်ကကျွန်တော်ရဲ့အတ္တထဲမှာတခင်ရဲ့နေရာမှာလာရောက်လာယူနေရတဲ့ရည်ရွယ်ချက်ကိုယ်တိုင်ကရည်ရွယ်ချက်ရှိတယ်။ဒါကြောင့်မို့ယောဟန်30အပိုင်ငယ်29 28ရောက်လာတဲ့အခါမှာတစ်ချက်လောက်အဲ့ဒီအထက်မှာသွားဖတ်ခြင်းပါတယ်။ယောဟန်30 29 28ရောက်လာတဲ့အခါမှာဒီလိုပြောတယ်။ငါသိုးတို့ဒီတဲ့ငါစကားတန်ကိုနားထောင်၍ငါနောက်တို့လိုက်ကြတယ်။ကဲဒီထဲမှာတစ်ချက်လေးပြောခြင်းတယ်။သိုးတွေရဲ့အာနယ်ချက်တွေအများကြီးရှိပေမဲ့အာသာချက်ကိုပြောမယ်။အာတာချက်ကဘာလဲဆိုတဲ့အခါမှာသူ့ရဲ့အာတာချက်ကသခင်ရဲ့အတန်ကိုကြားတတ်တယ်သခင်ရဲ့အတန်ကိုကြားပြီးမှသခင်ရဲ့အတန်ကိုနားထောင်တတ်တယ်အဲ့ဒါသူ့ရဲ့ quality ပဲအရေးချင်းပဲဒီနေ့ကျွန်တော်ကသခင်ရဲ့အတန်ကိုမကြားခြင်းဘူးသခင်ရဲ့အတန်ကိုမကြားတတ်ဘူးဆိုရင်ဘလို့သွားနားထောင်မလဲပြောပါဦးဘလို့သွားနားထောင်မလဲကိုကိုကိုညာနေတဲ့သူပဲဖြစ်နေလိမ့်မယ်။သူ့ရဲ့ quality သူ့ရဲ့အရေးချင်းတစ်ခုကဘာလဲဆိုတဲ့အခါမှာအဲ့ဒီအတန်ကြာခြင်းပဲ။ကြာပြီးတဲ့ခါကျတော့ငါတခင်ဟုတ်လားမဟုတ်လားကြာပြီးတဲ့ခါကျတော့အဲ့ဒီအတန်နောက်ကိုနားထောင်ပြီးမှလိုက်တယ်။ hallelujah အဲ့ဒီသူ့တွေကိုတခင်မပြောလေဒီနှုတ်ကပတ်တော်ထဲမှာအဲ့ဒီသူ့တွေကိုငါသိတယ်လေထောင်ရအသက်ကိုငါပေးတယ်အဲ့ဒီတိုးတွေပြက်စီးခြင်းနဲ့အစမပြက်ကင်းလို့ကြလိမ့်မယ်အဘဲသူများထိုတိုးတို့ငါလက်ကနေမနှုတ်ဘူးငါလက်ကနေမနှုတ်ဘူးကြည့်သခင်ရဲ့လက်ထဲမှာကျွန်တော်တို့ရှိတဲ့တိုးတွေဖြစ်တယ်ဆိုရင်ကျွန်တော်တို့ဟာလုံခြုံရပြီစိတ်ချရပြီကျွန်တော်တခုပြောပြမယ်ကျွန်တော်တို့ရဲ့အတ္တအထဲထဲမှာသခင်ရဲ့လက်ထဲမှာမရှိဘဲနဲ့ကျွန်တော်တောင်းကျင်တာတောင်းကွဲကားတော်မူပါစောက်မတော်မူပါသခင်လက်ထက်မှာတော့မရှိဘလို့လုံးမလဲဒီနေ့သခင်မပါစေကျွန်တော်တို့ရဲ့အတ္တထဲမှာသခင်ကိုတော်တိုင်ကအရှင်အနေနဲ့နေရာရဖို့အတွက်ဖြစ်ပါတယ်ဒါကြောင့်ကိုကိုကိုမေးရသခင်ယေရှုကကျွန်တော်ရဲ့အတ္တအထဲထဲမှာနေရာရရက်လာကိုကိုမညာတမ်းမေးရတခင်ကျွန်တော်အထဲမှာနေရာရရက်လာဖိလိပ္ပိ3:17မှာရောက်လာတဲ့အခါမှာငါအသက်ရှင်ဒီရာမှာခရစ်တော်ဖြစ်တယ်ဒီမှာဗာပြောလဲငါအသက်ရှင်တာတဲ့ခရစ်တော်ဖြစ်တယ်ငါအသက်ရှင်တာငါဖြစ်တယ်လို့မပြောထားငါအသက်ရှင်တာငါစိတ်နဲ့ငါသွားတယ်မရေးထားငါအသက်ရှင်တာခရစ်တော်ဖြစ်တယ်အတိတ်ပဲပါလေခရစ်တော်ကငါအထဲမှာရှင်နေတာဂလတိ2:20တကယ်တမ်းကျတော့ယုံကြည်သူတွေရဲ့အချုပ်ကဘာလဲဆိုရင်ဂလတိ2:20ပဲကျွန်တော်တို့သခင်ဖခင်ရဲ့အကြံစီရဲ့အချက်ထဲမှာအသက်ရှင်ခြင်းလဲဆိုဂလတိ2:20ကိုကျွန်တော်တို့တဘောမပေါက်နားမလဲပဲနဲ့အသက်ရှင်မတတ်ဘူးဂလတိ2:20မှာဘာပြောလဲငါဒီခရစ်တော်နဲ့တူလက်ဝါးကားတိုင်းမှာအသေးခံပြီတိုးတော်လဲအသက်ရှင်တယ်ထို့လို့ဆိုတော့ငါဒီကိုယ်တိုင်ငါဒီကိုယ်တိုင်မရှင်ဘုသူရှင်တာလေလေခရစ်တော်ဒီငါ၌ရှင်တယ်ဒီနေ့တကြောင်မို့သခင်မှန်ပါစေလို့ပြောတဲ့အခါမှာထိန်ချောင်းခြင်းအသက်ထဲမှာအသက်ရှင်ခြင်းတဲ့အခါမှာ
ကျွန်တော်ရဲ့တခင်ဘုသူလဲကိုယ်အနေနဲ့ကိုယ့်ကိုမိဖို့အတွက်ပဲဖြစ်ပါတယ်လောကရဲ့ဆွဲဆောင်မှုလဲမဟုတ်ပါကိုယ့်ရဲ့အတ္တအထဲထဲမှာတခင်ကိုရတိုင်ကနေရာရရလာသူကအသက်ရှင်ရလာဒီနေ့တခင်မှန်ပါစေကျွန်တော်တို့ကိုယ့်ကိုမိဖို့အတွက်ဖြစ်တယ်ဒုတိယချက်သွားခြင်းနဲ့နေရာမှန်ပါစေပြောပါဦးပါလေ ဖျားဆိုင်ရအသက်ထဲမှာထိန်ချောင်းခြင်းနဲ့အသက်ရှင်ခြင်းတဲ့အခါမှာဖျားထိန်တဲ့နေရာမှာကျွန်တော်နေတက်ရတယ်ဖျားတခင်နေစီခြင်းတဲ့နေရာမှာနေတက်ရတယ်ဖျားတခင်နေစီခြင်းတဲ့မှာနေမနေကြည့်ပါဖြစ်လဲဒုက္ခလှလှလေးရောက်သွားမယ်နှုတ်ကပတ်တော်ထဲမှာကပ္ပဥ6ခွန်း8လောက်နော်နောအီးရဲ့အသက်တာကိုကြည်လာတဲ့အခါမှာဘာတွေ့ရလဲဆိုတဲ့ခါကြတော့ဖျားသင်္ဘောဆောက်ခိုင်းတယ် ဒီဝေကျပါလဲဆိုတဲ့အခါမှာဖရာရဲ့စင်ချင်းရောက်လာတဲ့အခါမှာတင်ပေါ်ထဲမှာကဲ့တင်ခြင်းခံစားရဘူးစောက်ပြီးတဲ့အခါကျတော့လူတွေကိုခေါ်တယ်တယောက်မှမလာအောစရာကောင်းတယ်နော်စကားနားမလဲတဲ့တရိစ္ဆာန်တွေကလေတင်ပေါ်ထဲဝင်တယ်အောစရာကောင်းတယ်စကားနားလဲတဲ့လူကလေတယောက်မှမဟုတ်ကျွန်တော်လေးတခါလေးကြိုက်အောခေါ်တယ်တိလား ကိုယ်တော်ကြီးလို့ကိုယ်တော်ပဲကျွန်တော်တို့ကိုရယူပြီးပါမဟုတ်ကြည့်တရိစ္ဆာန်နဲ့တော့တော်တော်ကောင်းပါတယ်အဖွဲတွေလို့ပြောလို့ရတယ်ကြည့်နေရာမှန်ပါစေကဲဖျားကတင်ဖို့ကိုပိတ်ပြီးတဲ့နောက်ပိုင်းမှာမိုးရွာချတဲ့လေအားလုံးကြီးတွေလွှမ်းမိုးတဲ့ခါကျတော့ခောက်ပြီးဖွင့်ပေးပါဖွင့်သေးလားအတိတ်ပဲပါလေ ကျွန်တော်တို့နားလည်ဖို့ဘုရားတခင်ရှိစေခြင်းတဲ့နေရာပဲမှာလေတင်ပေါ်အထဲမှာတင်ပေါ်ဆိုပါလေခရစ်တော်ကိုပြောတာခရစ်တော်ကိုပုံဆောင်တာခရစ်တော်အထဲမှာမရှိဘဲနဲ့ခရစ်တော်အပြစ်မှာနေပြီးနဲ့ကွယ်ကာတော်မူပါဆောင်းမတော်မူပါရမယ်ဘုရားကကျွန်တော်တို့ကိုရှိစေခြင်းတာခရစ်တော်အထဲမှာလဝဲလျောက်ပြော တင်ကိုခရစ်တော်အထဲမှာရှိစေချင်တာနော်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာခရစ်တော်ရဲ့အပြစ်မှာနေပြီးမှကိုရိုကြီးကွယ်ကာတော်မူပါဆောင်းမတော်မူပါခရစ်တော်အထဲမှာကျွန်တော်တို့ကိုကွယ်ကာထားပြီးပြီခရစ်တော်အထဲမှာဖခင်ကကျွန်တော်တို့ကိုစောင့်ရှောက်ထားပြီးပြီကြီးစုပြုပြီးပြီးမာစပြီးပြီအဲ့ဒါကိုတဘောပေါက်ပါဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာလောကမှာပဲနေပျော်ပြီးမှခရစ်တော်အထဲမှာ မနေခဲ့ဘူးဆိုရင်မိမိရဲ့ကိုယ်တိုင်ပဲဆုံးရှုံးခြင်းကိုခံစားရလိမ့်မယ်။ဒါနဲ့အရေးကြီးပါတယ်။ဒါကြောင့်ဒီနေ့သခင်ကိုရှိစေခြင်းတဲ့နေရာခရစ်တော်အထဲမှာဘယ်လိုရှိရလဲ။ဒါနည်းနည်းလေးကိုကျွန်တော်ပြောခြင်းပါတယ်။ဒါလွန်ခဲ့တဲ့အချိန်တုန်းကကျွန်တော်တို့အနေနဲ့လည်းပဲနှုတ်ကပတ်တော်ထဲမှာစားသုံးတဲ့အခါမှာပါပြီ။နှစ်ခုရှိတယ်ခရစ်တော် in Christ ခရစ်တော်ထဲမှာပထမတစ်ချက်ကဘယ်မှာလဲဆိုတော့မိမိရဲ့ဝိညာဉ်ထဲပြောပါဦးဘယ်မှာလဲအခုခရစ်တော်ယေရှုကိုယုံကြည်တဲ့သားသမီးတယောက်ချင်းစီတိုင်းကျွန်တော်ဝိညာဉ်ထဲမှာခရစ်တော်ရောက်လာပြီလားရောက်လာပြီဒါကြောင့်ကျွန်တော်တို့ကအမြဲတမ်းဘာဖြစ်လဲဆိုကျွန်တော်တို့ရဲ့စိတ်ဝိညာဉ်ဘက်ကိုလဲပြန်ပါဆိုတာဘာကိုပြောတာလဲကျွန်တော်တို့ရဲ့စိတ်ကလေဝိညာဉ်ထဲမှာကိန်းဝတ်နေတဲ့ခရစ်
ှင်ပြီးမှလောကမှာပျော်ပြားနေလိမ့်မယ်။ဒါကြောင့်ကျွန်တော်တို့မြဲတဲ့ကျွန်တော်ရဲ့စိတ်အသိဉာဏ်ကိုဝိညာဉ်ဘက်ကိုလဲပြန်ပြီးမှသခင်ရဲ့ဥဆောင်ခြင်းကိုခံယူရတာဖြစ်တယ်။အာမင်။ကြောပါ။တင့်ရဲ့အသိဉာဏ်တင့်ရဲ့အသိဉာဏ်သခင်ဘက်ကိုလဲပြန်ပါလို့ပြောပါ။တခင်ဘက်ကိုလက်ပြန်ပါလို့ခေါ်တဲ့အခါမှာဒီမှာကြည့်ဒီပုံထဲမှာဝိညာဉ်ကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာကိန်းဝတ်နေတဲ့တခင်ကိုလက်ပြန်ရတာကျွန်တော်တို့ရဲ့အသိဉာဏ်ကဒီနေ့ပုံနောက်တစ်ပုံကတော့မထည့်ထားပြီဘူးเนาะအဲ့ဒါပထမတစ်ချက်ဖြစ်တယ်ဒုတိယတစ်ချက်ကိုသွားမယ်နောက်ဒုတိယတစ်ချက်ကအသင်းတော်ပြောပါအောင်ပါလဲအသင်းတော်လို့ပြောတဲ့အခါကျွန်တော်ပြောမယ်ဆိုင်းဘုတ်ကိုမပြောဘူးเนาะပြောပါအောင်ပါလဲဆိုင်းဘုတ်ကိုပြောတာမဟုတ်အသင်းတော်ဆိုတာမတိမဆိုးရင်လို့ခရစ်တော်ရဲ့ကိုခန္ဓာတည်းပြောပါအောင်ပါလေဒီနေ့ကျွန်တော်တို့ခရစ်တော်ရဲ့ခန္ဓာကိုယ်ထဲမှာမနေဘဲနဲ့ခရစ်တော်ရဲ့ထိန်ချောင်ခြင်းဘယ်လိုသွားခံမလဲ
the king a dream with him, blue to our camelet, pure bow. Janoro the old Jinsi dang up. Dine Payard King, ya you gentleman, Nene Yabe. Payard get two tata medio, she's a genenia, Nene Yabe, Logama, Jomesui. Tatia Gongi would want Bionel, Tatia Gong to change him at the winning she beat up here, Logam. Janoro a winning tema. Crypto sheet. Eddie Crypto, yeah, at the go yard. Hey, I had that meeting. Ah, long over my tail, so he Crypto, yeah, go cannot him at tail. Amen. Eddie Tema, the king, yeah, Jim Wijin, the king, yeah, Lapa Bijingo, Tinjang Bijing Kaya. Amen. That dear chair. A coup, Janoro, yeah, a twin winning tegani, Tinjang Binid. Tinjang Jim. Janoro, winning tegani, Roma Shisalima Babioli. Payard King, a winning or so much pepper in Domu de Miaro Turudi, Payard King at Ta, Chit. Those who led by the Spirit of God, Payaya, winning or ya, Usau Jin Kayaretu, a good in a Janogo, Payaya, a twin winning on it, Usau needed. A twin winning Tayani, Usau Yomaka. A cook kunap your critter Kandako, Inga win a chinchin, Dinit the Yoko Tuga, Inga win, critter Kandako, Tema, Piao needed swing, Dindi. ตาวินရှိတယ်တင့်တာဝင်ရှိတယ်အင်္ဂါဝင်အချင်းချင်းကျွန်တော်တို့ခယူးဆိုင်ဖို့လိုအပ်တယ်တယောက်တော့သူကပြောင်းနေတယ်ဆိုရင်တင့်တာဝင်ရှိတယ်အာမင်ပြောပါအောင်တင့်တာဝင်ရှိတယ်အာမင်အမင်အချင်းချင်းစောင့်ထိန်ဖို့လဲလိုအပ်တယ်ဒီနေ့ဒါကြောင့်ကျွန်တော်တို့တယောက်ချင်းစီတိုင်း ဘာကြောင့်ဖျားဆိုင်ရအသက်ထဲမှာကျွန်တော်တို့ကိုစောင့်ထင်းရတာလဲဆိုရင်ဒီနေ့ခရစ်တော်ရဲ့စုံလင်ခြင်းအရာဖျားနဲ့ကျွန်တော်တို့ရဲ့တလုံးတဝတိဖြစ်ပြီးမှဖျားကကျွန်တော်တို့ရဲ့အသက်တာအထဲထဲမှာတရားရခိုင်နှုန်းနေရာယူလာနိုင်ဖို့ရန်အတွက်သူကိုယ်တိုင်ကျွန်တော်တို့ကိုစောင့်ထင်းပေးနေတယ်ဆိုတဲ့သခင်ဖျားဆိုင်ရအသက်ထဲမှာထင်းကြောင်းခြင်းနှုတ်ကပတ်တော်ဆက်လက်မှာဖျားခေအလင်းပေးပါစ